အာဆာကသူမရဲ့ကိုယ်တိုင်ရဲ့နာရီသတင်းကိုရေးသားနေပြီးသူမရဲ့ဇာပနာနဲ့ပတ်သက်တဲ့မိခွန်းတွေကိုမေးမြန်းနေပါတယ်။သူမဟာသူတန်ကိုသွားကြည့်ဖို့ဆုံးဖြတ်လိုက်ပြီးအမေဖြစ်သူရဲ့ကူဘေးမှာရှိတဲ့သူမရဲ့ကိုယ်ပိုင်ကူကိုတွေ့လိုက်ရပါတယ်။အစောပိုင်းကတွေ့ခဲ့တဲ့ထူးဆန်းတဲ့ငက်ကလေးကပြန်တန်းလာပြီးအာဆာရဲ့လက်မောင်းပေါ်မှာနားနေတဲ့အခါသူမကအဲ့ဒီအကောင်လေးကိုသူမရဲ့တငယ်ချင်းလို့ခေါ်လိုက်ပါတယ်။မကြခင်မှာပဲကွန်ဟျူအဖွားကြီးကဟိုတယ်ကိုရောက်လာပြီးဘာဂရာနဲ့တွေ့ဆုံပါတယ်။သူတို့နှစ်ယောက်ဟာအရင်တုန်းကအကြောင်းလေးကိုမှတ်မိနေကြပြီးအတိတ်ကိုပြန်ပြောင်းပြောကြပါတယ်။ကွန်ဟျူကသူမအတက်ကားတစ်စီးလိုအပ်နေကြောင်းပြောတဲ့အခါဘာဂရန်ကလမ်းပေါ်မှာဆွန့်ပစ်ထားတဲ့ဘဲကားကိုမဆိုယူစီလို့ရနေပြီဖြစ်ကြောင်းပြန်ပြောပြပါတယ်။အဲဒီနောက်ကွန်ဟျူကစီခန်းကိုသွားပြီးထူးဆန်းတဲ့အမျိုးသမီးနဲ့တွေ့ပါတယ်။အဲဒီအမျိုးသမီးငယ်ဟာသူမရဲ့ငယ်စဉ်ဘဝနဲ့တပုံစံတဲ့တူနေတာကိုတွေ့လိုက်ရတဲ့အခါကွန်ဟျူအဖွားကြီးတော်တော်လေးတုန်လှုပ်သွားရပါတယ်။ကွန်ဟျူအဖွားကြီးကထော်အကြောင်းမေးမြန်းတဲ့အခါမှာတော့အဲဒီအမျိုးသမီးငယ်ကသူမထော်နဲ့ကိုဝင်ရှိနေပြီလို့ပြောလိုက်ပါတယ်။နောက်ပိုင်းမှာဂုံဟျူကထော်စီသွားပြီးနောက်ထပ်ဂုံဟျူကြီးလောက်ပြောလိုက်တဲ့စကားတွေကိုပြန်ပြောပြပါတယ်။ထော်ကတော့အဲ့ဒီအမျိုးသမီးငယ်ကိုသူတခါမှမထီးတွေ့ခဲ့ဘူးတဲ့အတွက်စဝေးစဝါးထင်နေပါတယ်။အဲ့ဒီညမှာညီအမနှစ်ယောက်အတူတူကားစီးရင်အတိတ်ကအမတ်တရားတွေကိုပြောပြီးရဲမောနေကြပါတယ်။ရုတ်တရက်လမ်းပေါ်မှာတီရိဆိုင်ရီရှိနေတာကြောင့်ဂရီမာကကားကိုရက်လိုက်ရပါတယ်။တေချာကြည့်လိုက်တဲ့အခါအဲ့ဒီအကောင်လေးတွေရဲ့အမွေးတွေမှာသွေးတွေပေးချနေတာကိုတွေ့လိုက်ရပါတယ်။သူတို့အိမ်ပြန်ရောက်တဲ့အခါမှာတော့ဂုံဟျူကသူမရဲ့မိသားစုနဲ့အတူထမင်းစားနေတာကိုတွေ့ပြီးအာဆာကစိတ်ဆိုးသွားပါတယ်။တစ်ဖက်မှာလည်းဒါရီဟာအရေးထဲမှာတစုံတယောက်လှောက်ရှားနေတာကိုကြားလိုက်ရပါတယ်။သူကကျူးကျော်ဝင်ရောက်လာသူကိုလိပ်ရှာတဲ့အခါကိုတင်ပေါ်မှာပူးနေတာကိုတွေ့လိုက်ရပါတယ်။စောင်းကိုလှမ်းကြည့်လိုက်တဲ့အခါမှာတော့ပြားတွေပေးချနေတဲ့သူ့ရဲ့သားလေးမိခဲကိုတွေ့လိုက်ရလို့သူအယမ်းကိုထိန်လန့်သွားရပါတယ်။အတိတ်ကပုံရိပ်တွေမှာတော့အာဆာနဲ့ဂရီမာတို့ကလေးဘဝတုန်းကအိမ်ထဲမှာပြေးလွှာပြီးကိုတင်ပေါ်မှာခုံပေါက်ဆော့ကစားနေကြပါတယ်။သူတို့အမေဟာစိတ်ချမ်းသာရေးပြဿနာခံစားနေရပြီးအဲ့ဒီလိုအခြေအနေတွေကိုလက်မခံနိုင်တော့အောင်ဖြစ်နေခဲ့တာပါ။ရုတ်တရက်ဂရီမာကအတန်တခုကြားလိုက်ပြီးမိဖို့ချောင်းကိုသွားကြည့်တဲ့အခါအစားအသောက်တွေတူးနေတာကိုတွေ့လိုက်ပေမဲ့သူမရဲ့အမေကိုတော့ဘယ်မှရှာမတွေ့တော့ပါဘူး။အမေဖြစ်သူကသူမရဲ့ဝိယုံကိုခြံထားခဲ့တာဟာသူမအိမ်ကနေထွက်သွားပြီးကိုအဆုံးစီရင်လိုက်ပြီးဆိုတာကိုတွေ့ဝိုက်ပြီးဖော်ချနေတာပါ။လက်ရှိအချိန်မှာတော့ဂရီမာကနွားမကြီးတကောင်စီဆုံနေတာကိုတွေ့လိုက်ပြီးထူးဆန်းတဲ့ငှက်ကလေးကအဲ့ဒီအပေါ်မှာနားနေပါတယ်။နွားမကြီးဟာမင်းညတာထပ်ပြေးသွားပြီးညဉ့်ညမ်းမှုတွေဖြစ်သွားတာကြောင့်နွားနို့ဒီမပြက်စီအောင်တက်ပစ်လိုက်ရတာလို့ကာချာတန်ကရှင်းပြပါတယ်။လေလာရေးစခန်းမှာတော့လေဖာနဲ့အေဂျာတို့ကဒါရီရဲ့အဖြူဘူတွေထူးဆန်းနေတာကိုသတိထားမိကြပါတယ်။သူကတော့အေးမဝလိုပါလို့အကြောင်းပြပြီးမနက်စာကိုအခန်းထဲမှာပဲစားမယ်လို့ပြောပါတယ်။ဒါရီကသူ့ရဲ့အစားအသောက်တွေကိုမိခေကိုပေးလိုက်တဲ့အခါမိခေကမင်းညကသူ့အမေချက်ကျွေးတာကိုစားခဲ့ရတယ်လို့ပြောပါတယ်။မိခေကရေချွေးကန်းသွားဖို့စူးစမ်းပြီးမိဒါရီကတကားကိုပိတ်စီထားပြီးပလင်းထဲမှာပဲစီးသွားခိုင်းပါတယ်။လေဖာနဲ့အေဂျာတို့နမူနာတွေတွားယူတဲ့အခါမှာလေဒါရီကတုတ်ကွေးမိနေလို့ဆိုပြီးလိုက်မသွားပါဘူး။သူတို့ထွက်သွားပြီးနောက်ဒါရီကမိခေကိုရေးဆေးပေးဖို့ပြင်ဆင်ရင်သူဟာတကယ်ပဲသူ့သားဟုတ်မဟုတ်အတိပြုနိုင်ဖို့မိသားစုအကြောင်းတွေကိုမေးမြန်းပါတယ်။မိခေကအကုန်လုံးကိုအမှန်တိုင်းဖြေနိုင်တဲ့အပြင်သူ့ရဲ့ချက်သူရွေးလေးရဲ့အတောင်ပန်းတို့ကက်ကျင်းနဲ့ညက်ခဲဘူးတာကိုတောင်ဖတ်မိနေပါတယ်။ကလေးကိုတန်ရှင်ကြီးလုံပေးပြီးနောက်ဒါရီကကျမ်းမာရေးစစ်ဆေးပေးတဲ့အခါမိခေရဲ့ဒူးမှာတန်းရတစ်ခုကိုတွေ့လိုက်ရပါတယ်။ဒါရီကမိခေရဲ့အမေနဲ့တွေ့ချင်တယ်ဆိုတဲ့တောင်းဆိုမှုကိုလှစ်ရှုပြီးတွေးနမူနာယူလိုက်ပါတယ်။အိမ်မှာတော့ဂရီမာကအာဆာရဲ့အပြူမှုတွေပြောင်းလဲနေတယ်လို့ထင်ပြီးမေးခွန်းတွေမေးပါတယ်။ဒါပေမဲ့အာဆာကလွန်ခဲ့တဲ့တစ်နှစ်အတွင်းကဘာကိုမှမမှန်မိပါဘူး။ဂရီမာကဒူမာကိုဆက်ရှာခြင်းခဲ့ပြီးမိစိတ်ပိုင်းဆိုင်ရာပြူလဲမှုတွေပြင်းပြင်းထန်ထန်ခံစားခဲ့ရတာကြောင့်ဆရာဝန်ကအရှာဖွေတာကိုရပ်တန့်ဖို့အကြံပေးခဲ့တယ်လို့ပြောပြပါတယ်။အာဆာကသူတို့ကအရှုံးမပေးခဲ့လိသူမကိုစောစောကြီးတွေးနိုင်မှာပါလို့ပြောလိုက်တဲ့အခါဂရီမာကစိတ်ဆိုးပြီးထွက်သွားပါတယ်။ဂရီမာအိမ်ပြန်ရောက်တဲ့အခါအာဆာမရှိတော့ပါဘူး။သူမကတမျိုးလုံးကိုလိုက်ရှာပြီးနောက်ပန်းချန်ထဲမှာအာဆာကိုတွေ့ပါတယ်။သူတို့နှစ်ယောက်ဖြောင်းလဲသွားတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအငင်းပွားကြပြီးအာဆာကနတ်ခါအတိမပေးပဲအိမ်ကထွက်မသွားတော့ပါဘူးလို့ငိုပြီးကတိပေးပါတယ်။အဲ့ဒီနောက်ညီအမနှစ်ယောက်ဟာစွန့်ပစ်ထားတဲ့ဆိုင်ထဲဝင်ပြီးရေကူးဝတ်စုံတွေယူခဲ့ပါတယ်။ရေဘူးဆန်းကိုသွားတဲ့လမ်းမှာသူတို့အမေတေးဆုံးသွားတာကသူတို့အပေါ်ဘယ်လိုတက်ရောက်မှုရှိခဲ့လဲဆိုတာကိုပြောရင်ရင်းနှီးမှုပြန်ရလာပါတယ်။နောက်ဆုံးမှာတော့သူတို့ရေကူးဝတ်စုံအသစ်တွေနဲ့ရေကူးကြပါတယ်။ဒါပေမဲ့ဂရီမာကရေထဲမှာသူမရဲ့အမေကိုမြင်ကြောင်ပြီးထိတ်မှန်သွားပါတယ်။သူမရေပေါ်ကိုအမြန်တက်လာပြီးအာဆာကိုရှာမတွေ့တဲ့အတွက်ထပ်ပြီးကြောက်လန့်သွားပါတယ်။အာဆာကနှုတ်ကနေရွတ်တရက်ထက်လာပြီးဆက်နှောက်လိုက်တာပါ။အိမ်ရပြန်လောင်းမှာဂရီမာကစိတ်ကောက်နေပြီးအာဆာပြန်ရောက်လာတဲ့နောက်ွယ်ကအကြောင်းရင်းကိုရှာရမယ်လို့ပြောပါတယ်။6တဲမှာတော့လေဖာကနမူနာတွေထပ်ရဖို့အတွက်လွှဲဆက်ကိုတုံးပြီးဖြတ်တောက်နေပါတယ်။အနီးနားမှာတော့ဂစ်လာကမက်နီယာကိုကားတင်ပြီးအမဲလိုက်ထွက်လာပါတယ်။ဂစ်လာကသူမကိုလှလှပပပြင်ဆင်ပေးပြီးမိတ်ကပ်တွေပါလိမ့်ပေးထားတဲ့အတွက်မက်နီယာကပုံမှန်ထပ်ပို့ပြီးစိတ်ချမ်းသာနေပါတယ်